မင်္ဂလာပါရှင်ရေဒီယို Veritas Asia အာရှသမားတရားတန်လွင်ဌာနမှမြန်မာဘာသာအစီအစဉ်များကိုစတင်တန်လွင်နေပါတယ်။နေ့စဉ်မြန်မာစံတော်ချိန်နနေ့6နာရီမှ6နာရီမိနစ်30အထိ RVE မြန်မာ Facebook စာမျက်နှာနဲ့ RVE မြန်မာ YouTube Channel တို့မှာအတန်လွင်ပေးနေပါတယ်ရှင်။တူတာရှင်ဓမ္မမိတ်ဆွေ RVE fan များအားလုံးဖျားရှင်ရဲ့ကောင်းချီးမင်္ဂလာကျေးဇူးတော်များခံစားရပါစေကြောင်း RVE မြန်မာဝိုင်းတော်သားများအားလုံးရဲ့ကိုစားကျွန်မ Sister Lucia သနအောင်ကနှုတ်ခွန်းဆက်ပါတယ်ရှင်မင်္ဂလာပါခင်ဗျာမွေးနေဓမ္မတီလက်ဆောင်ကဏ္ဍကိုကျွန်တော်ဂျုံဝင်းစော်ထွန်းကနေတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီကနေ့ဇူလိုင်လ13ရက်နေ့မှာကြက်ရောက်တဲ့ဝန်ကြီးရှင်များကတော့ဝါစီမြို့မှတဆူဝေမြကျင်းနာမြို့မှရိုဇလင်းမန္တလေးမြို့ကျောက်စစ်တမ်းမှဖရက်ဒီဇော်ဝဲနိုင်မုံရွာမြို့မှဆန်းဆန်းမှမြို့လူလယ်မှအေးခိုင်မြေမြို့နယ်မော်ရွတ်ချေရွာမှဆီယာမကထရင်မိုမိုအေမန္တလေးတာနာမပုံပုံအန်တိုနီအောင်မျိုးဝင်မိုးဆိုးချောင်းရွာမှာဖူးပွင့်ချိုးလိုပဲဖြစ်ပါတယ်ဆက်လက်ပြီးတော့တောက်ဆိုထားတာကတော့ဒီကနေ့ဇူလိုင်လ13ရက်နေ့မှာမွေးနေ့ကျရောက်တော့ကြီးစီမြန်မာမှာတာဝန်ထမ်းဆောင်နေတယ်ဆစ်ဆဲဘနက်တက်တာမျက်နှဲຫນွယ်ကြီးဒီနေ့မှာစာရွေးကျရောက်တော့မွေးနေ့မှာဒီတက်ဆုံးတိုင်အောင်ဘုရားသခင်အမှုတော်မြတ်ကိုကျမ်းမာစွာထမ်းဆောင်နိုင်ဖို့ရန်ဘုရားတော်ကျေးဇူးတော်များပေးသနာတော်မူပါယံဆိုပြီးတော့ညီမဖြစ်သူမြတ်ဝင်းလှိုင်ကနေမွေးနေ့ဓမ္မတေတောင်းဆိုလို့ပေးထားပါတယ်ဒီကနေ့ဇူလိုင်လ13ရက်နေ့မှာကြာရောက်တဲ့မွေးနေ့ရှင်များနားဆင်အပေးနေသူများအလုံးပေါ်ဘုရားသခင်ကောင်းကြီးများစတဲ့တဘူတို့၍ခံစားရပါစေကြောင်းအဆက်တမတရားမြန်မာပိုင်းစီတယ်မှာဝိုင်းတော်သူဝိုင်းတော်သားများနေသူကျွန်တော်ဂျုံဝင်းစော်ထွန်းကနေစုမုံကောင်းတောင်းပီးရင်တည်တန်ရှင်သွန်းပူတည်ဆိုထားတဲ့လိုရာအသုံးပြုပါဆိုတဲ့ဓမ္မသချင်းကိုတင်ဆက်ပေးလိုက်ပါတယ်
ချွေလွေသွားတော့အာစနီသူရဲ့ကောင်းများအတွက်ဆုတောင်းမြတ်တာမြေချင်းဤအရှင်ဖြစ်တော်မူသောအိုထာဝရမြတ်စွာဘုရားသခင်တပည့်တော်တို့၏အမိမြမာနိုင်ငံတော်ကြီးကိုအမြန်ဆုံးငင်းချမ်းတရားမူရရှိစေပြီးတရားမျှတစေတော်မူပါငင်းချင်းဤအတွက်တိုက်ပွဲဝင်ရင်ချွေလွေသွားခဲ့ကြသောအာဇာနည်သူရဲကောင်းများကိုတပည့်တော်တို့ဂုဏ်ပြုကြပါသည်ချီးမွမ်းကြပါသည်ကျေးဇူးတင်ကြပါသည်အများပြည်သူငင်းချမ်းရေးအတွက်ရှေ့တန်းမှာကြိုးစားပေးခဲ့ကြသောရင်းရင်သောနှလုံးလာပိုက်ရှင်များ၏ဝိညာဉ်များကိုတည်ရတော်မူပါထို့သူတို့အားလုံးသည်ဘာသာတရားများရိုးရာရင်ကျေးမှုများလူမျိုးများမတူညီကြတော့လေတူညီသောရည်မှန်းချက်ပြတ်သားသောဥတည်ချက်များဖြင့်အတူရှင်တွဲကကျူပန်းခဲ့ကြသောတပည့်တော်တို့၏မိတ်ဆွေညီအစ်ကိုမောင်နှမများဖြစ်ကြပါသည်သူတို့ပေးဆက်ခဲ့သောအသွေးအဖြစ်မြမပြည်ကြီးကိုတန်ဆင်စီတော်မူပါစီကျုံပေးတော်မူပါအထူးသဖြင့်သူတို့၏အသွေးအဖြစ်အမောင်တဲမှကျင်းလင်းရှောင်းလန်းနေသောအပြစ်သားများစိတ်နှလုံးတင်းမာခက်ချမ်းနေသူများအတိမြန်အမောင်ဖုံးလွှမ်း၍ရစ်စဲကြမ်းကြုတ်နေကြသူများပြည်သူများကောင်းစားရေးကိုမလိုလားသောနှက်ဆိုးဤနောက်လိုက်ကြီးကြုံများအားလုံးကိုစီကျော်တန့်စင်ပေးတော်မူပါပြုပြင်ပြောင်းလဲပေးတော်မူပါမိတိလောကီအာနာများမတည်မြဲချောင်းသူတို့အားသိရှိစေတော်မူပါအာဇာနည်တို့၏အသွေးသည်အချီနီးမဖြစ်စေပဲတနေ့တော့အချိန်၌အောင်မြင်မှုပန်းနိုင်ကိုအမှန်တကယ်ရောက်ရှိစေတော်မူပါအမှန်တရားတွေတိုက်ပွဲဝင်ရင်အသွေးအပြင်စီကြိုးချင်းခံယူခဲ့ကြတော့ကိုရောရှင်၏သားသမီးများကိုကိုရော၏ကောင်းငယ်နိုင်ငံတော်၌လည်းဂုဏ်ပြုတော်မူပါချီးမြှောက်တော်မူပါနောက်ဆုံးသောနေ့ရက်၌စစ်မှန်သောငင်းချင်းမှုတရှိရာကောင်းငင်ရွှေပြည်တော်ဝယ်အာစနီသူရဲကောင်းများနှင့်ပြန်လည်စုံစည်းနိုင်ကြပြီးဂုဏ်ပြုချီးမွမ်းနိုင်ခွင့်ကိုရရှိစေပါမည်အကြောင်းတရားပြတာမှု၏နေမင်းဖြစ်သောကိုရောရှက်ထံတပည့်တော်တို့တောင်းရှောင်အတနာခံကြပါသည်ဖြစ်အာမင်ဒီအကိုမောင်နှမတို့ဒီကနေ့ကိုရောရှင်ဆူတောင်းတော်မူတယ်။ကောင်းကင်နှင့်ကဘာမြကြီးကိုအစိုးရတော်မူသောအဖာကိုရောသည်ပညာရှိသူတို့အားဤအရာများကိုထိန်ဖွဲ့ထားတော်မူလျက်ငယ်ရွယ်သူတို့အားပေါ်ပြတော်မူသည်ဖြစ်၍ယေရှုတော်ကိုကျွန်ုပ်ချီးမွမ်းပါ၏။လူတွေနဲ့ပတ်သက်ပြီးတော့အကြောင်းအရာတစ်ခုကိုတမန်ကျမ်းစာကဆိုထားတာရှိတယ်။အဲ့ဒီအကြောင်းအရာကိုနတ်ဆိုးတွေအတွက်လည်းမပြောထားဘူး။ကောင်းကင်တမန်တော်တွေအထွတ်တော်မှပြောမထားပါဘူးလူကိုဖျားဤပုံသဏ္ဍာန်တော်တိုင်းဖန်ဆင်းထားခြင်းအကြောင်းဖြစ်တယ်ဒီအချက်ကကျွန်တော်တို့ရဲ့လူဖြစ်ခြင်းကိုဖြစ်စေတဲ့အရာဖြစ်တယ်လူသားတွေကလူမဟုတ်တဲ့တိရိစ္ဆာန်လောကနဲ့ခြားနားပြီးတော့တထူးတခြားလူပုဂ္ဂိုလ်ဖြစ်စေခြင်းကလူကနံဝိညာဉ်ပိုင်ဆိုင်လို့မဟုတ်ပါဘူးလူကဖျားဤပုံသဏ္ဍာန်တော်တိုင်းဖန်ဆင်းခြင်းခံထားရလို့လူကတခြားတိရိစ္ဆာန်လောကထက်ထူးခြားခြင်းကိုရရှိထားတာဖြစ်တယ်။ထိုအချက်ကတတ်ရှိတဲ့အားလုံးထဲမှာလူတစ်မျိုးတည်းမှသာလည်းဖြစ်တာဖြစ်တယ်။လူတွေကဖျားခဲ့သူဖန်ဆင်းခံထားကြတာဖြစ်တယ်။ဖျားကိုရောင်ပြန်ဟပ်ဖို့ဖျားကြီးအကျင့်တွေကိုရောင်ပြန်ဟပ်ဖို့ဖန်ဆင်းခံလောကကြီးပေါ်မှာစီမံခန့်ခွဲဖို့ဖြစ်ပါတယ်။အဖြစ်သားဖြစ်နေရင်တော့မှလူကဖျားကြီးပုံတံတော်တိုင်းဖန်ဆင်းခံထားရစေဖြစ်ပါတယ်။ဖျားကြီးပုံရိပ်ကိုစွန့်ထင်းသွားစေတယ်။ရုပ်ပြတ်သွားစေတယ်။ဒါပေမဲ့လုံးဝဖြောက်ပြက်ပြစ်လို့တော့မရနိုင်ပါဘူး။ဘာဖြစ်လို့လဲဆိုလို့ရှိရင်လူဖြစ်ချင်းကဖျားပုံရိပ်ဖြစ်တာကြောင့်ဖြစ်တယ်။လူဖြစ်ချင်းကဖျားပုံရိပ်ဖြစ်ပါတယ်။ဒါကြောင့်က
ခေါင်းမဆောင်နဲ့ဆက်လက်ပြီးတော့ဆိုးွားနေတဲ့အပြစ်သားတွေထဲမှာတောင်မှဖျားခဲ့သူအကြီးသွေးတွေရှိနေပါသေးတယ်ဘယ်လိုမျိုးတွေလဲဆိုလို့ရှိရင်ချစ်စိတ်ဖြင့်ဆက်ဆံရေးကောင်းတဲ့အရာကိုမျက်နှိုးစိတ်အလှတရားကိုမျက်နှိုးစိတ်တရားမျှတမှုရှိခြင်းအခြေခံကိုနားလည်ခြင်းအသက်ကိုလေးစားခြင်းတနာစိတ်နုညံ့သိမ်မွေ့စိတ်ရှိခြင်းနေရှိနေသေးတယ်။ကောင်းကင်တမန်တော်တွေကိုဘုရားကြီးပုံရိပ်အတိုင်းဖန်ဆင်းခဲ့တယ်လို့တမန်ကျမ်းစာကမဆိုထားပါဘူး။နောက်ဆုံးမှာယေရှုခရစ်တော်အဖြစ်ယေရှုခရစ်တော်၌လူသားတွေကသာလျှင်အသစ်ပြုပြင်ဖန်ဆင်းခြင်းမှာအမြင့်ဆုံးနေရာကိုရယူကြမှာဖြစ်တယ်။ဒါကြောင့်ကောင်းကင်မှာနှင်ချခြင်းခံရတဲ့ကောင်းကင်တမန်တွေနတ်ဆိုးပါဝင်သူတို့တွေမှာအပြစ်သားလူတွေစီမှာထင်ရှားစွာရှိနေတဲ့ဘုရားကြီးပုံရိပ်ကိုစိုးစင်းမြမတွေ့ရပါဘူး။စာရန်ထဲမှာချစ်ချင်းရှိတဲ့ဆက်ဆံရေးမရှိဘူး။အလှတရားကိုမျက်နှိုးခြင်းမရှိဘူး။ကောင်းခြင်းကိုမနစ်သက်ဘူး။တနာခြင်းမရှိဘူး။ဂုဏ်သိက္ခာမရှိဘူး။ပူ၍ကောင်းတဲ့ဘက်ဆိုတာမရှိဘူး။ကယ်တင်ပေးနိုင်တဲ့ဝိသေသမရှိဘူး။ဘယ်လူသားမဆိုဘလောက်ပဲဇိုးဝါနေသည်ဖြစ်စေဘလောက်ပဲဂုံတိတ်ခါကင်းမဲ့နေသည်ဖြစ်စေမေတ္တာဖြင့်တနာခြင်းမထားနိုင်ရလောက်အောင်နောင်တရပြီးတော့ကေတင်ချင်းခံရဖို့ဆူတောင်းခြင်းပြုမပေးနိုင်ရလောက်အောင်ဆိုတာတယောက်မှမရှိပါဘူးတမချန်းစာထဲမှာဘယ်နေရာမှာမှစာတန်ကချစ်ချင်းခံထိုက်တဲ့ပုဂ္ဂိုလ်တနာခြင်းခံထိုက်တဲ့ပုဂ္ဂိုလ်ဆူတောင်းပေးခြင်းနဲ့ကေတင်ခံထိုက်တဲ့ပုဂ္ဂိုလ်ဖြစ်တယ်လို့ပေါ်ပြမထားပါဘူးလူဟာဘုရားရဲ့ပုံရိပ်ဖြစ်ခြင်းနည်းနည်းရအချက်ကိုကျွန်တော်တို့ကိုဘုရားဖော်ပြတော်မူတယ်။ထုံဂုံတိတ်ခအတိုင်းမိမိကိုယ်ကိုတန်ဖိုးထားမိမိနဲ့ထိတွေ့ဆက်ဆံရတဲ့သူတွေပေါ်မှာလည်းထိုဂုံတိတ်ခအတိုင်းဆက်ဆံနိုင်အောင်ဝိညာဉ်တော်မြတ်ဘုရားကြီးကျေးဇူးတော်ကိုကျွန်တော်တို့လိုအပ်ပါတယ်။အရာဥစီတိုင်းကိုဘုရားရှင်အစဉ်ဆက်လက်၍ကောင်းချီးပေး၍ဘေးရန်တွေအမျိုးမျိုးမှကာကွယ်ဆောင်လျှောက်ပေးပါစေ အားလုံးပဲမင်္ဂလာပါဒီကနေ့တိတိကေဟာအစီအစဉ်တွေကလူငယ်ကဏ္ဍအနေနဲ့ယဉ်ကျေးမှုဘလို့စခဲ့တယ်လဲဆိုတဲ့အကြောင်းအရာလေးကိုတင်ဆက်ပေးချင်ပါတယ်ယဉ်ကျေးမှုဘလို့စခဲ့တယ်လဲလူစိတ်ထားဟာမူလပိစမှာကတည်းကယဉ်ကျေးလူစိတ်တွေရှိခဲ့ပါတယ်လူအဖွဲ့အစည်းမှာယဉ်ကျေးမှုကိုစတင်တည်ရှိခဲ့တယ်ကနေဦးတင်ဂေတာလက္ခဏာဟာဘာများပါလေလူနာမည်ကျော်မနုဒဗေဒပညာရှင်မာဂရက်မစ်ကိုចောင်းသားတဦးကမေးမြန်းခဲ့ပူပါတယ်ចောင်းသားထင်တာကတော့ရှုနဲ့ပြုတ်လုထားတဲ့မြေဦးတွေအမဲလိုက်ရမှာအသုံးပြုတဲ့လက်နဲ့ကရိယာတွေကြောက်သုံးကိုထွင်းထူထားတဲ့အသုံးဆောင်ပစ္စည်းတွေကိုယ်ကိုယ်ယုံကြည်မှုဆိုင်ရာအမှတ်တင်ဂေတာတွေအကြောင်းကိုမာဂရက်ကရှင်းပြလိုက်မယ်လို့အဲ့ဒီចောင်းသားကထင်မှတ်ထားခဲ့ပါတယ်တို့ပြင်မယ်လို့လဲမာဂရက်ရဲ့အဖြေကတော့အဲ့ဒါတွေမဟုတ်ခဲ့ပါဘူး။သူမှပြန်ဖြေခဲ့တာကလွန်ခဲ့တဲ့နှစ်ပေါင်း1500လူအဖွဲ့အစည်းရဲ့ယဉ်ကျေးမှုဆိုင်ရာကနေဦးသဲလွန်စားကတော့ရှေးအောင်သူတည်တနာသူ့ဖော်ရေးမှာတွေ့ရှိခဲ့ရတဲ့ကျိုးအဲ့ရာထင်နေတဲ့လူပေါင်ယူဖြစ်တယ်လို့ဆိုပါတယ်။လူရဲ့ပေါင်ယူဟာကိုယ်ခန္ဓာမှာအရှိဆုံးဖြစ်ပြီးတင်ပစုံကနေဒူးကောင်းထိဆက်ထားပါတယ်။ခင်မီစီဝါတွေမပေါ်ပေါက်သေးတဲ့ရှေးခေတ်လူအဖွဲ့အစည်းတွေမှာဒီအယိုးကျိုးအပ်တဲ့ဒဏ်ရာကနေတက်တာဖို့ဆိုလို့ရှိရင်တရင်ပတ်6ပတ်လောက်အချိန်ယူရပါလိမ့်မယ်။အဲ့ဒါမှပဲလူရဲ့ပေါင်ယူဟာပြန်ဆက်ပြီးတက်တာသွားမှာပါ။အခြားတရဝါတွေတလိမ့်ဆန်နေမှာဆိုရင်ပေါင်ယူ6ယူကျိုးသွားပြီဆိုရင်တည်တာများပါတယ်။မိမိရဲ့အသက်အနည်းငယ်ကနေလွတ်မြောက်အောင်မပြေးနိုင်တော့သလိုအစာလည်းမရှာနိုင်၊ရေလည်းမတောက်နိုင်တော့ပါဘူး။အဲ့ဒီလိုဒဏ်ရာရသွားတဲ့သူဟာသားရဲ့တလိမ့်ဆန်တွေရဲ့အစာဖြစ်သွားရပါတော့တယ်။6ကျိုးသူပေါင်ကျိုးသူဘယ်တရဝါမှပြန်ဆက်ဖို့အထိအသက်မရှင်နိုင်ပါဘူး။သားရဲ့တလိဆန်နေရဲ့အစားခံရမှာပဲဖြစ်ပါတယ်။ပေါင်ကျိုးသွားတာကိုပြန်ဆက်ပြီးတက်တာပျောက်ကင်းသွားတဲ့အထောက်အထားဟာအခြားတစုံတယောက်ကပေါင်ကျိုးသွားတဲ့သူကိုအနီးကပ်ဆောင်းလျှောက်ပြီးဒဏ်ရာကိုကုတာပေးတာ၊ဘေးအန္တရာယ်ကနေတည်ယူကဲထုတ်သွားတာ၊တက်တာပျောက်ကင်းတဲ့အထိပြုစုပေးတာတွေရဲ့တက်တည်တွေပဲဖြစ်ပါတယ်။မိမိအသက်အတွက်လွတ်ရလွတ်ကြောင်းပြေဖို့ထဲမိမိရဲ့အပေါင်းအဖော်လူသားတဦးဦးကိုကူညီဆောင်းလျှောက်ခဲ့ခြင်းကိုဒီအဖြစ်အပျက်ဒီတူပေါ်တွေ့ရှိမှုကဖော်ပြနေပါတယ်။မှန်ပါတယ်။ကျမတို့လူသားတွေရဲ့ယဉ်ကျေးမှုစရိုက်ဟာသူတစ်ပါးကိုကူညီပြုစုစောင့်ရှောက်ရာကစတင်ခဲ့တာဆိုရင်
ကနဦးကလေးကလှပခဲ့တယ်လို့ဆိုနိုင်ပါတယ်အခုလိုကမ္ဘာတဝန်းဖြစ်ပွားနေတဲ့ကပ်ဘေးဒုက္ခမာယောအတ္တလောဘတွေကြီးနေတဲ့လူတဦးတရာဒါမှမဟုတ်အဖွဲအစည်းတစုကြောင့်ဖြစ်လာတဲ့မြအခက်ခဲတွေမှာလူသားတွေရဲ့ယဉ်ကျေးမှုအလှတရားကိုကျမတို့တွေဆက်လက်ထိန်းသိမ်းရင်းနဲ့တဦးနဲ့တဦးကူညီဆောင်ရှောက်ပြီးလွတ်မြောက်နိုင်ကြစီလိုကြောင်းဆုမွန်ကောင်းတောင်းပန်လိုက်ရပါတယ်ရှင်ကျမကတော့ Sister Regina မူမူခိုင်ပါဝင်ကြီးချုပ်ရှင်ဆိုအာဘေးအတွက်ဝန်ထဲစကားဆိုခဲ့ခြင်းတင်ဂျပန်ဝင်ကြီးချုပ်ဟောရှင်ဆိုအာဘေးအားအထိပ္ပယ်မဲ့လောက်ကျန်တက်ပြမှုအတွက်ပုံရဟမင်းကြီးမှာအထူးပင်ဝန်ထဲပူဆွေးကြောင်းပြောကြားခဲ့ပါတယ်လွန်ခဲ့တဲ့တောက်ကြနေ့ကဝင်ကြီးချုပ်ဟောလောက်ကျန်ခံရပြီးနောက်သူ၏မိသားစုများထံသို့ပပဖရန်စစ်မှာဝန်ထဲကြောင်းတဝင်လာကိုပေးပို့ခဲ့ပါတယ်ဤသို့သောအထိပ္ပယ်မဲ့သည့်အဖြစ်အပျက်လောက်ရကြောင်းဂျပန်လူမှုအတိုင်းဝိုင်းကြားတွင်ငင်းချရည်နှင့်အကြမ်းမဖက်ရည်ခိုင်မာလာစီရန်အတွက်တမိုင်းဝင်တာဝန်ခံမှုများအပေါ်ပုံရမ်းမင်းကြီးမှဆူတောင်းပေးနေကြောင်းဖော်ပြထားပါတယ်။အစနိုင်ငံများဆိုင်ရာတာဝန်ခံနွန်စီယိုလီယိုပကာတီထံသို့ဗာတီကန်နိုင်ငံအတွေ့ရမှုကာဒီနယ်ပီယာထရိုပါရိုလိုင်းကတယ်လီဂရမ်ပေးပို့ရာတွင်ဂျဟန်မင်းကြီးဝန်ထဲကြောင်းတဝန်လောကိုဖော်ပြခဲ့ပါတယ်။ဝင်ကြီးချုပ်ဟောင်းလောက်ကျန်ခံရသည့်တည်င်းကြာတရာချိန်တွင်အလွန်ပင်ဝန်ထဲပူဆွေးမိပြီးသူ၏စိတ်ကြွယ်ကွဲဝန်ထဲမှုကိုအဘိမိသားစုအပါအဝင်သူ၏တငယ်ချင်းများနဲ့ဂျပန်နိုင်ငံသားများအားဖော်ပြလိုပါကြောင်းပုံရံမင်းကြီးကမှတ်ကြားထားပါတယ်။ဤကဲ့သို့သောအကြောင်းမဲ့လို့ရကြောင်းဂျပန်ပြည်သူများကြားငြိမ်းချမ်းရေးနှင့်အကြမ်းမဖက်ရေးကိုခိုင်မာလာစေရန်တမိုင်းဝင်အာမခံချက်များရရှိစေရန်ဆုတောင်းပေးခဲ့သည်ဟုလည်းဖော်ပြထားပါတယ်။ဂျပန်နိုင်ငံ၏တက်တန်းအရှိကြဆုံးတာဝန်ထမ်းဆောင်ခဲ့သည့်ခင်မီသောခေါင်းဆောင်သည်လွန်ခဲ့တဲ့တောက်ကြံနေ့ကမဲဆွယ်တရားဟောပွဲတစ်ခုတွင်တနက်ဖြန်ပြစ်ခတ်လောက်ကျန်ခံခဲ့ရပါတယ်။ထို့လောက်ကြံခံရသောနေရာသို့ပူဆွေးနေသူများစွာကလာရောက်ဂါရဝပြုလည်ရှိကြောင်းတောက်ကြံနေကအီတလီယံရုံမြင့်တန်ကြားဌာနနှင့်အင်တာဗျူးရာတွင်အပြည့်ပြည့်ဆိုင်ရာအသင်းအဖွဲ့များနှင့်နိုင်ငံတကာဆက်ဆံရေးဆိုင်ရာဗာတီကန်အတွေ့အမူခိုင်းချုပ်ဆရာတော်ကြီးပေါ်ရစ်ချတ်ဂါလာဂါကဝန်ကြီးချုပ်ကိုအောက်မေ့တတိယနေ့လွန်စွာပင်ဝန်ထဲကြောင်းပြောကြားခဲ့ပါသည်။ဤတိုက်ခိုက်မှုတွင်ဝန်ကြီးချုပ်ဟောင်းတိတ်ဆုံးရခြင်းတို့ကကျွန်ုပ်ကိုပူဆွေးမှုနှင့်ပြည့်နှက်စေပါကြောင်းဂျပန်နိုင်ငံသို့လက်ပတ်ခဲ့စဉ်ကလည်းခုံပြုတ်တွေ့ဆုံခဲ့ရပြီးသူသည်ဂျပန်နိုင်ငံတွင်တာမကကြီးမားသောလွှမ်းမိုးမှုရရှိသူဖြစ်ကြောင်းနှင့်သူ၏ဂျပန်လူမျိုးများ၏ပုံကောင်းကျိုးအတွက်စမ်းဆောင်ရှင်ဖြစ်ကြောင်းပြောကြားခဲ့ပါသည်။ပုံရံမင်းကြီးသည်လည်း2019ခုနှစ်ကဂျပန်နိုင်ငံသို့တိုးတင်ခရီးထွက်ခဲ့ပါသည်။အရှင်သူမြတ်ပေါ်ဖရန်စစ်စီဝန်ထဲကြောင်းတဝင်လွှာမှာမြင့်မြတ်သောအရှင်လီယိုပကာဒိုဂျပန်နိုင်ငံအသင်းတော်၏ကိုယ်စားလှယ်တော်တိုချိုဂျပန်နိုင်ငံ၏ဝန်ကြီးချုပ်ဟောင်းဖြစ်သည့်မစ္စတာရှင်ဇိုအာဘေသည်လောက်ကျန်ခံရကြောင်းကြားသိရတဲ့အတွက်များစွာပင်တုံ့လုပ်ကြေကွဲရပါတယ်။သူ၏မိသားစုဝင်များအငငချင်းများနဲ့ဂျပန်နိုင်ငံသားများထံဝန်ထဲကြောင်းတဝန်စာကိုပေးပို့အပ်ပါသည်။ဤအထိပ္ပယ်မဲ့လုံရည်ညှိုးဆော်မှုကြောင့်ဂျပန်လူမှုအတိုင်းဝိုင်းအတွက်ငြိမ်းချမ်းပြီးအကြမ်းမဖက်သည့်တမိုင်းဝင်တာဝန်ခံမှုကိုပုံမှန်ခိုင်မာလာစေရန်ကျွန်ုပ်ဆုတောင်းနေပါမည်။ကာဒီနယ်ပီယာထရိုပါရိုလင်ဗာတီကန်နိုင်ငံအတွင်းရေးမှူးပေးပို့ထားကြောင်းဗာတီကန်သတင်းရသိရှိရပါတယ်ဒီသတင်းကိုတော့မာကုစ်နီနီထွန်းကဘာသာပြန်ဆိုထားတာဖြစ်ပါတယ်တမတော်ဒေါ်ပိုင်တံမှတက်တလစ်တီလာရှင်အားစုချင်းမြင့်ခြင်းသတင်း Nance on the bus ကြောကြောမှုစုတစိတ်ကိုကက်တလစ်တီလာရှင်ရရှိပြီးအရက်သားများအားချီးမြှင့်သည့်နိုင်ငံတော်၏အမြင့်ဆုံးဂုဏ်ပြုဆုကိုကက်တလစ်တီလာရှင်တစ်ပါးအားသမရာဂျိုးပိုင်တံမှလာမိရက်သက်တပတ်တွင်ပြည့်ရသွားမှာဖြစ်ပါတယ် Simon Campbell SSSD လူလက်ခွင့်ဆိုင်ရာသမရာ၏စုတစိတ်ကိုလက်ခံယူမိဖြစ်ကြောင်းအင်ဖြူတော်မှတောက်ကြနေတွင်ကြေညာခဲ့ပါတယ် Sister Campbell သည်လွန်ခဲ့သောနှစ်အနာမယူမိအချိန်တိတိုင်းတက်တလစ်အသင်းတော်၏လူမှုတရားမျှတခြင်းတွင်တင်ချက်ဆိုင်ရာဆွဲဆောင်မှုအသင်းအဖွဲ့ကွန်ရက်၏အကြီးအကဲအဖြစ်တာဝန်ယူလုပ်ဆောင်ခဲ့ပါတယ် Sister Campbell ကိုစီးပွားရေးတရားမျှတမှုလူဝိမှုကြီးကြပ်ရေးဆိုင်ရာပြင်ဆင်ပြောင်းလဲမှုနှင့်ကျန်းမာရေးစောင့်ရှောက်မှုဆိုင်ရာဝါဒတို့အတွက်ချိန်ရှားတဲ့စစ်ဆက်နှိမ့်နှိုင်းသူတယောက်အနေနဲ့ရည်ညွှန်းဖော်ပြထားပြီးဤစုကိုအမေရိကန်ပြည်ထောင်စု၏လုံခြုံရေးလူတံမိုးနှင့်တိုးတက်ဖွံ့ဖြိုးမှုအပါအဝင်ကမ္ဘာငြိမ်းချမ်းရေးသို့မဟုတ်အခြားချိန်ရှားတဲ့လူမှုဆိုင်ရာများတဦးရဲ့စွန့်ဦးလှုပ်ဆောင်ရာတွင်စံနမူနာတင်ထားသည့်ပေးဆက်မှုများကိုလှုပ်ဆောင်ခဲ့သူအမေရိကန်နိုင်ငံသားများအားပေးရသည့်စုဖြစ်ကြောင်းအင်ဖြူတော်၏ကြေညာချက်တွင်ဖော်ပြထားပါသည်ဇူလိုင်လ9ရက်တွင်အင်ဖြူတော်၌ကျင်းပခဲ့တဲ့အခမ်းအနား၌စုချင်းမြင့်ခံရမည့်လူပုဂ္ဂိုလ်19ဦးအနက်စစ်စတာကမ်ဘဲလဲတဦးအပါအဝင်ဖြစ်ခဲ့ပါသည်ဤပုဂ္ဂိုလ်များသည်အလုတ်ကြိုးစားမှုလုံလဝရိယရှိမှုနှင့်ယုံကြည်မှုတို့ကြောင့်အမျိုးသားရေးစိတ်ဓာတ်ကိုပေါ်ဆောင်နိုင်ခဲ့ကြပြီး
ခွန်အားပါဝါသည့်ဖြစ်နိုင်ခြေများစွာကိုလောက်ဆောင်နိုင်ခဲ့ကြောင်းပြတ်သက်ခဲ့ကြသူများလည်းဖြစ်ကြောင်းကြေညာချက်တွင်ဖော်ပြထားပါသည်။အထင်ကြီးအားကျစေလောက်သောအကောင့်ထည့်ဖို့မှုများစွာအားအခက်အခဲအတားအဆီးများစွာကိုကျော်လွှတ်လျက်အမှုပညာနှင့်သိပ္ပံကဏ္ဍတို့တွင်မိမိတို့ဘဝကိုမြုံနှံဆက်ကပ်ရင်းထိခိုက်ခံစားလွယ်သူများအတွက်လောက်ဆောင်နိုင်ခဲ့ကြုံသာမကနောင်လာမည့်မျိုးဆက်များအတွက်ကောက်လောင်သည့်စံတတ်မှုများရှိနေစဉ်ကာလတွင်သူတို့၏အတိုင်းဝိုင်းနှင့်အပါအနှံအပြောင်းလဲများဖြစ်ပေါ်စေရန်အတွက်မောင်းနှင်ရရန်တတိနှင့်အတူဆောင်ရွက်နိုင်ခဲ့ကြကြောင်းဖော်ပြထားပါသည်။မျှော်လင့်မထားတဲ့ဤအသည့်အမှတ်ပြုမှုဖြင့်ကျမကိုနက်နက်နဲနဲဂုံပြုခံရခြင်းသည်ကျမနိုင်ငံတွင်းရှိတာမန်လူရန်စားတို့၏ဘဝအတွက်မူဝါဒများချမှတ်ရရန်ဘဝနှစ်တည်းဆိုင်ရာအတွေ့အကြုံများမှာလွန်စွာပင်အရေးကြီးသည့်လုပ်ငန်းများပင်ဖြစ်သည်ကိုမိမောင်းထုတ်ပြနေခြင်းပင်ဖြစ်ကြောင်းစစ်စတာကမ်ဘဲကထိုသတင်းကိုတုံ့ပြန်လျက်သူမ၏ Twitter စာမျက်နှာတွင်ရေးသားထားပါသည်။အမေရိကန်နိုင်ငံရေးစာမျက်နှာတွင်ဂျင်းနီကျွမ်းဝင်မှုရှိသော Sister Campbell သည်2012ခုနှစ်နှင့်2020ခုနှစ်တို့တွင်အမျိုးသား Democratic Convention တွင်နှစ်ကြိမ်တိုင်တိုင်မိန့်ခွန်းပြောကြားခဲ့ပူပါသည်။သူမသည် Nance on the Bus ဟုခေါ်သောခရီးစဉ်တစ်ခုကိုစီစဉ်ခဲ့ပြီးထိုခရီးစဉ်တွင်အခြားသီလဆင်များအားလူမှုလုံခြုံရေးကွန်ရက်ကိုတိုးချဲ့ရန်လိုအပ်နေကြောင်းသတိပြုမိစေရန်အမေရိကန်နိုင်ငံတဝန်းဖြစ်ပွားနေသည်ရာပေါင်းများစွာသောအဖြစ်အပျက်များစီတို့ခေါ်ဆောင်သွားခဲ့သည့်2010ခုနှစ်နှင့်မကြာမီပြတန်းခဲ့သည့် Affordable Care Act လမ်းလမ်းမီတက်နိုင်သည့်စောင့်ရှောက်မှုဥပဒေပေါ်ပေါက်ရန်ထောက်ခံခဲ့သည့်စင်နာတက်သူတူဖြစ်ပါသည်2020ခုနှစ်ရေကောက်ပွဲတွင်လည်းသမရ Trend ကိုကက်သလစ်များမှမဲမပေးရန်တိုက်တွန်းရ၌တက်ကြွစွာပါဝင်ခဲ့ပါသည်သူချင်းမြင်ခံရသောအခြားသူများမှာ Olympian Simon Biles COVID ကာကွယ်ဆေးစံသက်ထိုးနှံခြင်းကိုပထမဦးဆုံးအစမ်းသက်ခံယူသူစောင့်ရှောက်ရေးသူနာပြုဆန်ဒရာလင်ဆေးမနစ်ကကွယ်လွန်သွားခဲ့သည့်အလုတ်သမားတမတ်ကခေါင်းဆောင်ရစ်ချတ်ထရန်ကာအမျိုးသားတရုတ်ဆောင်ဒန်ဆယ်ဝါရှင်တန်အမေရိကန်သာသနာရှေးယူခရီးယန်ဂရိအော်သဒော့စ်အတိုင်းမင်ခံဖုန်တော်ကြီးဖာသာအလက်ဇန်ဒါကာလူဆော့စ်ကွယ်လွန်သွားပြီဖြစ်သည့်စီနိတ်အမတ်စီနေတာဂျွန်မက်ကိန်းတို့လည်းပါဝင်ကြပါသည်တင်းကိုတော့မာကုစ်မီနီချွန်ကဘာသာပြန်ဆိုထားတာဖြစ်ပါတယ်။ကျွန်မကတော့ပင်ကီဒေဗစ်ဂျော်ပThank you.
ပါရှင် Radio Veritas Asia အာရှတမတရားအတံလွင့်ဌာနမြန်မာဘာသာစီစဉ်ရေးနိုင်စင်ထုတ်လွှင့်တဲ့မိနစ်30အတံဖိုင်ကဏ္ဍလေးကိုနားဆင်အားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင် RVE မြန်မာဘာသာစီစဉ်များကို RVE မြန်မာဝက်ဘ်ဆိုက်ဖြစ်တဲ့ myanmar.rvasia.org မှာဖြစ်စီ RVE မြန်မာ Facebook စာမျက်နှာမှာဖြစ်စီ RVE မြန်မာ YouTube ChannelTwitter နဲ့ Instagram များမှာဖြစ်စဉ်တင်ဆက်ပေးနေတဲ့အစီအစဉ်များကိုလည်းဝင်ရောက်ကြည့်ရှုအားပေးနိုင်ကြပါကြောင်းတင်ကောင်းပါအပ်ပါတယ် RVE မြန်မာအစီအစဉ်ကိုအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်ဤတွင် Radio Veritas Asia အာရှတမန်တရားအတန်လွင့်ဌာနမှမြန်မာပိုင်းအစီအစဉ်များကိုအတန်လွင့်လို့ပြပါသည်ဩတာရှင်အပေါင်းဖျားရှင်ဤကောင်းကြီးမင်္ဂလာကျေးဇူးတော်များကျွယ်ဝဆုံးလင်းစွာခံစားကြရလျက်အန္တရာယ်ခတ်သိမ်းဘေးရန်ခတ်သိမ်းငြိမ်းကြပါစေသုခချမ်းသာများနှင့်ပြည့်စုံနိုင်ကြပါစေ